အခုတင်ဆက်ပေးမယ့်သတင်းကတော့1300ပြည့်လူလူအရေးတော်ပုံ85နှစ်ပြည့်အခမ်းအနားကိုဒီဇင်ဘာလမှာကျင်းပမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်1300ပြည့်လူလူအရေးတော်ပုံ85နှစ်ပြည့်မြောက်တဲ့အခမ်းအနားကိုဒီဇင်ဘာလမှာကျင်းပဖို့စီစဉ်ထားတယ်လို့အခမ်းအနားပြည့်မြောက်ရေးကော်မတီဖွဲ့စည်းပွဲပြုလုပ်တဲ့သတင်းစာရှင်းလင်းပွဲကနေသိရပါတယ်ပွဲပြည့်မြောက်ရေးကော်မတီဖွဲ့စည်းရဲ့သတင်းစာရှင်းလင်းပွဲကိုဟန်တာဝရီဦးဝင်းတင်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးအေးတာ88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းမှဦးမင်းကိုနိုင်ဦးကိုကိုကြီးတို့တက်ရောက်ခဲ့ပါတယ်။ဒါအပြင်စာရေးဆရာများနိုင်ငံရေးအင်အားစုတွေပါတက်ရောက်ခဲ့ကြပါတယ်။1300ပြည့်အရေးတော်ပုံ85နှစ်ပြည့်အခမ်းအနားကို6ရန်ကုန်နဲ့အခြားနေဒေသတွေမှာပါချိတ်ဆက်ကျင်းပနိုင်မှုစီစဉ်ထားပါတယ်။ကျင်းပနိုင်ရေးပြည်မြောက်မှုကော်မတီကိုနိုင်ငံရေးအဖွဲ့အစည်းအရက်ဖတ်လူအဖွဲ့အစည်းအလုံသမားများကျောင်းသားများတိုင်းရင်းသားလူမျိုးများစားတဲ့လူရန်စားအသီးသီးပါဝင်နိုင်မှုအစီအစဉ်သွားမှာဖြစ်ပါတယ်။ဒီလိုပါဝင်နိုင်မှုအတွက်လာမယ့်တစ်ပတ်အတွင်းမှာပြုလုပ်သွားဖို့ရှိရလို့သိရပါတယ်။1300ပြည့်အရေးတော်ပုံ85နှစ်ပြည့်အခမ်းအနားကို6မြို့မှာဒီဇင်ဘာလ17ရက်နေ့မှာပြုလုပ်မှာဖြစ်ပြီးရန်ကုန်မြို့မှာဒီဇင်ဘာလကုန်သို့မဟုတ်2014ခုနှစ်ဇန်နဝါရီလစပိုင်းမှာပြုလုပ်ဖို့အစီအစဉ်ထားတာဖြစ်ပါတယ်။ဒါအပြင်အခြားနယ်မြို့တွေမှာပါချိတ်ဆက်ကျင်းပနိုင်အောင်လည်းဆောင်ရွက်လျက်ရှိပါတယ်။ဒီအရေးတော်ပုံကြီးဟာ85နှစ်ပြည့်မြောက်ပြီ။စင်ရတုကိုရောက်ပြီပေါ့နော်။တို့တိုင်းပြည်မှာဒါပထမအောင်ဆုံးအရေးတော်ဘုံနော်နောက်တစ်ခုကဒီအရေးတော်ဘုံရွှေရွတုမြောက်တဲ့နေ့မှာပဲရွှေတုမြောက်တဲ့နေ့မှာပဲ88အရေးတော်ဘုံထပ်ပေါ်လာဆိုတော့88အရေးတော်ဘုံအတွက်လေဒါကတွန်းအားဖြစ်တယ်နော်အဲ့ဒီမှာပါဝင်ခဲ့တဲ့လူတွေအတွက်ကလေဒါခွန်အားဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ all inclusive ပေါ့ဒီအရေးပထမအောင်ဆုံးမြန်မာနိုင်ငံမှာခွန်ရာပိုင်ဦးနေရဖြစ်ခဲ့တယ်ဒီအရေးတော်ဘုံကြီးကိုအားလုံးပါဝင်မဲ့နိုင်ငံအနှစ်သာရရှိရှိနိုင်ငံဥတီကြမ်းများနဲ့အညီတမိုင်းတံကို85နှစ်မြောက်ဆင်ရတုနဲ့လျော်ညီတဲ့တမိုင်းတံမှုနဲ့အညီနိုင်ငံအနှစ်သာရရဲ့နိုင်ငံဥတီချက်တည်နဲ့ဒီပွဲကြီးကိုကျင်းပဖို့တည်ရခြင်းဖြစ်ပါတယ်လို့ပါအတူဆက်ခဲ့တာ6ကဆက်ခဲ့တယ်ဟာနဲ့6ကိုဘိုးပြူတာပေါ့နော်ကောင်းတာတော့အားလုံးရဲ့ဒီတူညီတဲ့ဆန္ဒကတော့တိုင်းပြည်လုံးအလုသမားလက်သမားချောင်းသားပြည်သူလူထုတရားလုံးပါခဲ့တယ်အဲ့ဒါတမျိုးသားလုံးနဲ့သက်ဆိုင်တဲ့ပွဲဖြစ်တဲ့အတွက်ကြောင့်မလို့တိုင်းပြည်လုံးအတိုင်းအတာနဲ့ကျင်းပတာကတော့ပို့ပြီးတော့အားလဲအားကောင်းတယ်နိုင်ငံရေးအနှစ်သာရလည်းပို့ရှိတာအဲ့ဒီအတွက်လည်းစူးစမ်းသွားမှာ1300ပြည့်အရေးတော်ပုံဟာမြန်မာတက္ကသိုလ်1300ပြည့်နှစ်2ဒေါ်လာဇန်ကိုရဲ့ခရစ်နှစ်1938ခုနှစ်နိုဝင်ဘာလ30ရက်နေ့မှာ6မြို့အလုံသမားအစည်းအဝေးနဲ့ရေနံကျောင်းအလုံသမားများအစည်းအဝေးဆုံးဖြတ်ချက်ကနေပေါ်ပေါက်လာတဲ့လူလူအရေးတော်ပုံတည်ရဖြစ်ပါတယ်အဲ့ဒီအစည်းအဝေးဆုံးဖြတ်ချက်အရတခင်ဖိုးလာကြီးဦးဆောင်တဲ့အလုံသမားတွေဟာ6ရင်းနှံမြေကနေမိုင်400ကျော်ရှိတဲ့ရန်ကုန်မြို့ကိုချီတက်ဆန္ဒပြခဲ့ကြပြီးပြည်သူတွေကျောင်းသားကျောင်းသူတွေပါဝင်ခဲ့ကြတဲ့လူလူအရေးတော်ပုံဖြစ်ပါတယ်ရှင်